ค่ะมิงลาบ่าอ๋อจ้าแม่ยิมาเลยอะชินตัวว่าบะแลอะคู Miss Universe เมียนมาเปลี่ยนเนี่ยครับอ๋อทีนี้ท่านมันจะเสร็จบ่ครับมันน่าจะกว่าแล้วใช่น่าจะกว่าแล้วครับค่ะญาติกันนั้นไม่ได้เปลี่ยนตัวเปลี่ยนตัวจ๋าอยู่แล้วครับญาติมาน่ะแม่ยาตัวซ้ําเหมือนเลยป่ะอะคู Miss Universe เมียนมามาฮาคาโกซาอยู่นี่เนี่ยวนยาวชิเปลี่ยนเนี่ยဖြစ်ပါတယ်ဆိုတာလူပညာလူလို့ကသက်မကြသေးဘူးရှင်ဒီဘက်ကျွန်တော်အဲ့လိုတော့ဘူးရင်ကလေးဖြစ်တာ จ้าเลยว่ะเปลี่ยนมวยไม่เปลี่ยนเนี่ยก็อารมณ์อยู่ตะบ่งนี้บาเลยย้ายผิดတယ်ป่ะเนาะอะกูတော့เปลี่ยนมวยเปลี่ยนไปဆိုတော့เตชาเล้တကယ်အလုပ်ဖြစ်နေပါတယ်ဟုတ်မိလည်းပြောပြပါဦးရှင်တော့ဒါပွဲသိထုတ်တာမတွေ့ရဘူးဘာမှမဟုတ်ဘူးလေဒါကြတာတိတ်တောင်းလေးပြောပြပါဦးမဟုတ်အရင်ကတူကလေးဟိုတူကဘယ်ရက်ရှက်တယ်အဲ့လိုမျိုးလေတမောင်ရရမှာဆိုလဲရှက်တယ်ငယ်ကဆိုတော့မိုက်ရအဲ့လိုမျိ
तू บ่ ఫిచ్ ฉิมันเลยไม่ติดอยู่เลยเนาะอสาเนาะเออ damage အခုနောက်ပိုင်းကျတော့ဒီဓာတ်ပုံလေးတွေပါလေးရိုက်ရအပြည့်ဒီ miss ပြိုင်ပွဲတွေပါလေးကျတော့သူစိတ်ဝင်စားရကွာသူပြိုင်ချင်တယ်ပေါ့เนาะအဲ့လိုတွေပါဖြစ်လာတော့ကော okay ပေါ့အဲ့ကျမ okay อ่ะအစားတော့လေဟိုဒီအနုပညာလောက်ဆိုတာလဲစွဲရှိတည်ရမလားတကယ်ဟိုတေးကြပြီလားဖြစ်မှဝင်စီနေတာလေဘာလို့ဆိုကိုကလဲကိုအများကြီးလောက်ခဲ့ဘူးတော့တည်ရကွာဒီလားအဲ့တော့တေးချလေးစဉ်းစားစီနေတာလဲပါအဲ့လေကြိုးပြီးပါအောင်ဒါညတော့ဆက်လို့တာမလုပ်ဘူးလုပ်လို့တန်းကြည့်ခဲ့လို့ဒါကိုယ့်ရဲ့ဥပဒေတည်းကြောင်းရတာဒါမမောက်ကြည့်ပြီးတော့ကြောင်းရတာဘယ်လိုမျိုးတော့ဖြစ်မလဲအဲ့ဒါလေးMiss Universe မပြိုင်ခင်တော့အရောညီမဟိုမျိုးဟိုတပုံဆရာကြီးရညီမအမကြောင့်လည်းတည်နေရောအဲ့လိုမျိုးခေါ်ရိုက်တော့ရိုက်ဖြစ်တယ်အဲ့ကနေစပြီးတော့နည်းနည်းလေးဟိုလိုရိုက်ချင်စိတ်ဖြစ်သွားတာပေါ့နော်ပြီးတော့ Miss Universe ကလည်းပြိုင်ဖြစ်တယ်ဆိုတာညီမဟိုငယ်တည်းကလည်း Miss Universe ကိုစိတ်ဝင်စားတယ်ပြီးတော့ဒီနှစ်မှာကျတော့လည်းအဲ့လိုမျိုးအခါအခွင့်တင့်လာတာပေါ့နော်အဲ့လိုမျိုးပြိုင်ချင်တယ်ဖြစ်တဲ့အတွက်အမတို့ကလည်းအကုန်လုံးကလည်း support ပေးကြတဲ့အတွက်ညီမပြိုင်ဖြစ်တော့အနုပညာအလုပ်ကိုလမ်းကြောင်းပေါ်ရောက်သွားတယ်လို့ပေါ့ဒီလေကြွေးပါတယ်ညီမတို့ဆိုဘယ်လိုမျိုးလေးဖြစ်စီနေလဲကိုကတော့ဒါရင်းနှီးတော့ပြီးဆိုပေမဲ့ဒီကနောက်ပိုင်းကျဒီတားမလို့ပြီးတော့ရှောက်လန်းတာတွေ့ရတယ်ညီမတို့ကဘယ်လိုလေးပလန်ထားလဲပေါ့ตัวอ่ะตัวติ๊วส่งนี่ไปตัวอัญญีหัวผิวตัวอ่ะดีมิสตะหยอกผิดอ่ะล่ะเยพี่แล้วตัวโหโมเดลลิ่งป่ะเนาะอะล่ะตัวปูพี่ใส่ဝင်ซะใส่ဝင်ซะတော့ก้าวมาเลยโหอธิกก็တော့กูอ่ะลุบได้อย่างตะคู่เหรอเลยโฟกัสเตชาท้าพี่แล้วไอ้โหแล้วรู้อ่ะชัดๆออมเห็นได้จริงๆมาเลยออมเห็นได้ล่ะเลยเออไอ้โหที่อลุบอ๋อติสาရှိมั้ยยูต้ามั้ยซ้วยရှိมั้ยอะล่ะส่วนတော့ผิดมาเว้ยအော်အခုသူလှုပ်ပြီဆိုရင်လည်းမင်းကတော့အဲ့လိုမျိုးတေချာလေးစိတ်ကိုအဲ့လိုလှုပ်စေချင်တယ်အရာရာတိုင်းကိုလေးလေးနက်နက်လေးလှုပ်စေချင်တယ်ဟုတ်ပါတယ်ဒီမှာလေးလေးပြောပြီးပါအောင်ဒါဘယ်လိုမျိုးလေးဒီဥပဒေဆောက်တာမှာရှောက်နိုင်တယ်ပေါ့ဒါအမကတော့ဒါတေဆောင်လေးလှုပ်တဲ့အချင်းလေးဆိုတယ်ပေါ့ဒီမှာလေးရောဒါဘယ်ဘက်ကိုပူအားတန်တယ်ပေါ့တယောက်ဆောက်ဘက်ကိုတော့အဲ့လိုမျိုးဝါသနာပါမျိုးမရှိသေးဘူးတချင်းရကြတော့လည်းအမလိုမျိုးမဆိုတတ်ဘူးမစောတော့ဆိုအခုကကြာ miss ပြိုင်နေရဆိုတော့ပြိုင်ပွဲကိုပဲအဓိကအာရုံစိုက်ထားတယ်ဘာဖြစ်လို့လဲဆိုတော့ဟိုကိုဗစ်ကာလကြောင့်ပြိုင်ပွဲကလည်းအချိန်ကကြာသွားတယ်ပေါ့နော်တစ်နှစ်လောက်ဖြစ်သွားတယ်တစ်နှစ်နီးပါးဖြစ်နေပြီပေါ့နော်ပြန်ရဆိုအခုဟိုပြိုင်ပွဲပြီးသွားရင်လည်းညီမဟိုမှာတော့ဆုရခဲ့ဆိုရင်ပေါ့နော်ဟိုမှာတော့ပြိုင်မှုအတွက်ညီမဟိုပြင်ဆင်စရာအများကြီးရှိရပြင်ဆင်ရမယ်ပြီးတော့ဟိုနိုင်ငံကိုစားပြုအနေနဲ့တော့ပြန်ရမှာဆိုအရင်တာဝန်ရှိရယ်ညီမအနေနဲ့တစ်ခုမှမမြင်လို့မရဘူးအကောင်းဆုံးစူးစမ်းပြင်ဆင်နေရပြိုင်ပွဲအတွက်ပဲဟုတ်ဟုတ်အမတ်တရားလေးပေါ့ဗာလေးအမရှိတယ်အမတ်တရားဘာရှိလဲဆိုတော့သူနဲ့အဲ့လိုအမတ်တရားရအများကြီးပဲဘာလို့လဲဆိုတော့ဟိုညီမနှစ်ယောက်ဆိုတော့လေအဲ့လိုအိတ်ဒါကစအတူတူအိတ်ဖြစ်တယ်ဟိုအရင်တော့ကဆိုရင်ပေါ့ဟိုအရင်တော့ကနော်အခုကိုဗစ်ဖြစ်တော့ကိုဗစ်ဖြစ်မှသာကြောက်လို့ခွဲအိတ်ဖြစ်တော့အဲ့လိုဗာလဲမေဟွာလောက်တည်းက19 20လောက်တည်းကသူနဲ့အတူတူအိတ်တာအဲ့လိုဆိုတော့တော်တော်ကြာပြီကွာအဲ့အတူတူအိတ်ဖြစ်တယ်အဲ့တော့တည်နေလေ तू အကြောင်းလို့ဆိုအကုန်တည်ရဲကွာတည်လားအဲ့လိုမျိုးဆိုတော့အမှတ်တရတော့မပြောတော့အများကြီးတင်းလို့တကယ်ချင်းလို့ဖြစ်နေတာဟုတ်လို့အမအကြောင်းလေးလည်းနောက်ပြပြရဲပေါ့ကိုတော့ဘယ်လိုမှမဖြစ်မှာပေါ့ဟုတ်မှအမကတော့ငငယ်ကအဲ့လိုမျိုးလေးစားအကြရတဲ့သူပေါ့နော်လည်းမပြောဘူးဒီလိုရအောင်လို့ရှက်နေရှက်အန်တကယ်လေးသားအားကြရလူပါဘယ်ဆိုအမပဲဒီလမ်းကြောင်းပေါ်ရှိရောအမရှိရောညီမတို့လည်းအရာရာအလုံးပို့ပြီးရောလွဲကိုရဲဟိုအရန်အခက်ခဲမကြုံရဘူးပေါ့နော်အဲ့လိုမျိုးသူစိတ်ညစ်နေတဲ့အချိန်ဆိုလဲညီမအဲ့လိုကြံကြံပေးရဲညီမစိတ်ညစ်နေတဲ့ဆိုရင်အချိန်ဆိုလဲအဲ့လိုမျိုးတိုင်ပင်ဖြစ်တယ်အတူတူအမကောင်းတယောက်ပေါ့အမစီအမိယာအပြောစကားတော့အရန်
No, nam thao. Tha mae ho ho bo pyo sa ka na thao la ma na thao la da me ya le taik daw ma pyo ba. Ba le so me ko an ya le pyo tu mya pyo ya taik na thao chin ma na thao na o no. A lo da mae pyo sa ka nam thao lu ya de. Da mae ko lout de ha ri ya man mo ba lo wa kwa ti la. Ko ko yue che lan ni ko phit chin ne ya ye kwa ko te cha ti bo ba lo wa. Pyo sa na thao na nam thao na. Ya chan no a yin ji ba. ဟုတ်ကဲ့မီရိုးတယောက်မှဆိုလို့ရှိရင်ဒါဘယ်သူကပြင်နေသူလဲဆိုတာလေးပြောပြပါဦးဈာပုံမျိုးလေးဖြစ်တယ်နော်တိတ်တော့လေအဖေနဲ့အမေနဲ့ရဲ့မြပြီးတော့အဲ့လိုလေးရောဖြစ်အဖေနဲ့အရန်တူတာတော့ဘာလို့တော့တိတ်မြေသူအဖေနဲ့အရန်တူလားမေးအားရမသိဘူးအဲ့လိုအရက်ရှိလာရပါလေအရက်ရှိရရပါလေဆိုရင်တော့အဖေဘက်အမျိုးရင်းနဲ့တူပဲဟုတ်တယ်အမေဘက်မျိုးတွေကတော့တိတ်မရှိဘူးအဲပုံစံကတော့တိတ်တော့မတူဘူးနော်အဲပုံစံကတော့အကြိုက်အကြိုက်တော့တူတော့တူပါတယ်ကြီးများတယ်ပါတယ်တူတယ်ပြီးတော့ဟိုကလေအတန်တူတယ်လေအရင်ကအတန်တူတယ်အဲ့လိုဖုံးပြောရင်ဆိုဖုံးပြောရင်လူဝင်မားနေကြဟုတ်တယ်လူမားကြဘာသူလဲဆိုပြီးတော့အဲလူမားပြီးပြောခိုင်းတာမျိုးကိုယ့်စီဆိုင်သူ့ကိုတခါလေးပြောခိုင်းတဲ့အတိုင်းပဲရှိတယ်ပြောကြည့်ပါလားလို့နေအဲအဲ့လိုမျိုးပါရှိရကွာအတန်တူတာတော့ရှိတယ်ကျန်တော့တည်ပါလို့လားဆိုတော့မအကြတော့သူကနည်းနည်းအဲ့လိုမျိုးစိတ်ကဟိုနည်းနည်းဘယ်လိုပြောလဲတမင်ညီမအကြတော့အဲ့လိုမျိုးစိတ်နည်းနည်းမာရယ်ကွာတခုခုဆိုတော့အဲ့လိုတိတ်တယ်မခံစားတတ်ဘူးအဲ့လိုမျိုးဒီတိုင်းပဲနေတတ်တယ်မအကြတော့အဲ့လိုမျိုးစိတ်ခံစားလွယ်တယ်ပေါ့နော်အဲ့ဟုတ်တယ်အဲ့ဒါတော့တိတ်မတူဘူးတဲ့ဟုတ်တယ်လားလို့စိတ်ကောက်တာအချိန်ကြီးပါလားရှိလားရှိရောရှိရပါတော့တခါတလေမှပါတဲ့ရတော့များတဲ့ရတော့များပါတယ်ကွာဟိုလိုမျိုးပြီးတော့ဟိုလိုလေးဖြစ်တာမျိုးတိတ်မရှိကိုကကြလိုက်ဆာနေရလေရမ်းလိုက်ဆာအဲ့လိုလိုက်ဆာလို့မေးရကြတယ်လေအရင်ဆာတတ်တယ်ဒီကဘာမှမဟုတ်အဲ့လိုလိုက်ဆာနေရအဲ့လိုသူများကိုဆာတယ်သူများမဟုတ်အဲ့လိုငယ်တဲ့သူပေါ့နော်ကိုထက်ငယ်တဲ့သူကိုဆာသူ့ဆိုအရင်ဆာအခုအခုသူအရင်တတ်တာဝါးဘာလို့လဲဆိုတော့ခွေးလေးခွေးလေးရောက်လာလေစုစုခွေးစုရောက်လာစုစုပဲဆာတော့လေသူတော့တတ်တာဝါးရဲ့ချစ်ရအောင်ဆက်လေးရှင်ပြောပြပါတော့ဒါမှမပြောချစ်ရအောင်ကောင်းတာအဲ့လိုလိုက်စားပါတော့အဲ့လိုအနွိုင်းဖြစ်ပေမဲ့လည်းအဲ့လိုသူမစားရင်ကြောက်လဲဘာဖြစ်နေလဲမသိဘူးဖြောက်နေရလားမသိဘူးအဲ့လိုစိတ်တက်တမျိုးဖြစ်တယ်စားတော့လဲအဲ့လိုမျိုးစိတ်ရတယ်အရင်အနွိုင်းဖြစ်တယ်စားတော့အဲ့ဒီကျလိုက်တာအဲ့လိုပြောတာချက်ချက်ချက်ကောင်းသူကအာလို့ဘောအဲ့သူ့ကိုစရဲဆိုတာကြလဲကိုကချစ်လို့စရလေနော်အဲ့လိုဟိုဘယ်ဟာကြီးဘယ်လိုချစ်စရာကောင်းလာတော့မဟုတ်သူကကြတော့နည်းနည်းစိတ်ကောက်တတ်တယ်အဲ့လိုစုပုတ်တတ်တယ်ကွာဒီလားအဲ့လိုအဲ့လိုဘာဖြစ်နေမှမသိဘူးသူတို့တခုခုအလိုမကျဘူးဖြစ်နေရဆိုလို့ရှိရင်မျက်နှာတွေကလေအဲ့လိုဖြစ်ပြက်နေတာပေါ့နော်အဲ့လိုမျိုးအချိန်နေနည်းနည်းအမြင်ကတ်တာလောက်ကလွန်ရင်ကျန်တဲ့အချိန်ကတော့ဘာမှမဖြစ်ပါဘူးကိုညီမလေးဆိုတော့ဘာမှမဖြစ်ဘူးဒီနေ့တို့ကတော့အမားတော့ဒါမျိုးပညာလုံးလို့ကိုထက်လည်းဆက်ညာကြီးလို့ကဘိုးဘိုးလေးပါလေဆိုလို့ရှိရင်ပေးလာမဘွားဟိုငငယ်ကြောင်းတက်တဲ့ရွယ်မှာဆိုရင်တော့မစီကအမြဲတောင်းနေပေါ့နော်ဒါပေမဲ့အခုကျတော့ကိုလဲကိုလုံနေကိုဖြစ်နေပြီဆိုတော့အင်းကိုမတောင်းဘူးဟိုကိုပစံပဲကိုဝင်ဝင်နေပဲကိုတုံးပြတတ်ဟုတ်မင်းလေးပြောပြပါအဲ့လိုညီမလို့ရတာပီတိလေးပေါ့ကောက်ပါတယ်ဘာလို့လဲဆိုတော့အထက်ကအဲ့လိုလေမင်းကလည်းအဲ့လိုနည်းနည်း independent ဖြစ်တာမျိုးလေးကိုပို့ကြိုက်တယ်အဲ့လိုပေါ့ तू တကယ်လိုအပ်တဲ့ချို့အရာလေဆိုကိုရရလည်းလုတ်ပေးရလုတ်ပေးလို့ရတယ်ကွာဒါပေမဲ့အမြဲတမ်းပေါ့နော် तू အသက်အရွယ်တစ်ခုရောက်နေတဲ့အချိန်မှာအမြဲတမ်းအမိဘစီကလက်ဖြန်တောင်းရတာတို့လူအာကိုဒီလူအာကိုထပ်ပေါ့နော်ကိုရရပတ်စံကို300ရဲ့ fee ကိုပေါ့နော်ဒါပါကိုရီလည်းအဲ့လိုမျိုးပဲကြီးလာခဲ့ရဆိုတော့အဲ့ဒါမျိုးပို့ပြီးခံစားစေချင်တယ်အဲ့လိုမျိုးဟုတ်ပါလေလေးပြောပြပါဦးဗျာမေးဆိုလို့ရှိရင်ဒါမြေပြည်နယ်လောကမှာဒါတရားတစ်ခုရနေပြီဂီတာပါမှာဆိုတဲ့လုပ်တယ်ပေါ့ဒါမေးလို့ဆိုလို့ရှိရင်ဘယ်လမ်းကြောင်းမှာပို့ပြီးတော့ဒါချစ်တွန်းစေတယ်အဲ့ဒါလေးလည်းပြောပြပါဦးသူကကြတော့တရုပ်ဆောင်လည်းရရပေါ့နော်မေကကြသချင်းဆိုတာလည်းကောင်းတယ်ပြိတ္တတွေကလည်းနှစ်ခုလုံးအားပေးကြရဲဆိုတော့ဟိုအခုလည်းကြောက်ဟိုအခုကိုဗစ်ဖြစ်နေရောဟိုရုပ်ရှင်တွေလည်းရိုက်လို့မရဘူးလေအဲ့တော့အခုသချင်းကကြတော့ကိုယ့်ကကိုယ်ဖန်တီးလို့ရရဲကိုယ့်ကကိုယ်ဟိုအွန်လိုင်းပေါ်တင်ပြီးရောဖြစ်လို့ရရဲဆိုတော့နှစ်ခုလုံးတော့အားပေးပါတယ်ညီမအနေနဲ့ကတော့ဟုတ်ပါဘူးအဲ့တော့ညီမလေးနဲ့ပတ်သက်ပြီးတော့ပေါ့ဒါသူ့ကိုဖြစ်စေတဲ့နိုင်ငံမှာချိုးကြတယ်ဒီပြညာတော့ကကြမ်းတမ်းလို့တိတ်မလို့စီတင်တာရှိတယ်လေဒါမိသားစုနဲ့ပဲဖြစ်ဖြစ်ဒါကိုအမလည်းဖြစ်ခဲ့ပါတော့ကိုကိုတော်ကဒါသူစဝဲမယ်ဆိုတော့နည်းနည်းလေးတားတာမျိုးရှိသေးတာရောဟိုးအရင်တော့ကတော့
ตัวลงวาดนามาปายปองซันซอเลยตู่ต้าอําต้าเสียไม่รู้ลงวาไม่ย้ายฟูลงวาบ่มาไม่ย้ายฟูบ่มาเลยใส่แล้วมวยซาเปียนซินซินแล้วไม่หนีอะหลุซอโหบ่เนาะกูก็บาผิดตาแล้วซออะหลุบาลงมาแล้วだแมอะหลุเมียจ้ะรอดีอ่ะမျိုးไม่ผิดเลยตู่ละละปะปะนี่แหละลงย้ายไอ้ลงမျိုးก็ผิดเสียจริงนะบ่าละกูเงงๆตรงอ่ะผิดเสียไงย้ายไปบ่เนาะลินเยเมรุเออะหลุอะหลุบ่เนาะเนคลาสตะคู่ชื่อแม่หาบ่เนาะอ่ะพี่รู้สิงโอ้กูกูปะสันสู้ซ้อมมีไอ้เฉิงจ้าแล้วกูก็ซีบวายเลิกตาမျိုးเลิกฉินเลยเลิกปอนเนาะอธิกก็တော့โหกูตะโกซาปูปูพี่แล้วโตตัดแม่เลิกမျိုးนี่ปูเลิกเสียฉินอ่ะไอ้อะห่าตัวတော့ไอ้ตรงนั้นซินซาไปอ่ะปออะห่าだแม้ไอ้ตัวမျိုးนี้ทีโลမျိုးผิดตัวอ่ะตัวผิดตัวแล้วไอ้เปลี่ยนมวยนี่ไปแล้วเปลี่ยนมั้ยปอนเนาะไอ้ตัวฎบုံนี่ไปแล้ว तू ย้ายอ่ะแล้ว तू เปาะลาเลยสรอกอ๋อโอเคปอนเนาะอ่ะสรแล้วคุณน่ะเปาะตัวโหลไปปอเลยเตชาเลยรอเลิกเสียฉินโฟกัสตาพี่ဒီမှာရှိရတာအားနဲ့ကြအားတတ်တယ်ဆိုဘာရင်းနဲ့ပြည့်မယ်အားနဲ့ကြတယ်ဘာလဲအားနဲ့ကြဆိုစိတ်ပေါ်ပြောတာအေးပါအမှုချင်းစိတ်ပိုင်းဆိုင်ရစိတ်ပိုင်းဆိုင်ရဘယ်လိုရလဲဆိုရန်ကောင်းလဲဘယ်လိုရမျိုးဆိုဒီမှာအားနဲ့ကြရှိတယ်စိတ်ပိုင်းဆိုင်ရဆိုရင်တော့သူကအဲ့လိုအားနဲ့ချက်ကအားနဲ့ချက်လို့ပြောရမှာပြောရမလားတော့မသိဘူးသူကအဲ့လို over thinking အရင်များတော့ဘာလို့ဆိုဆိုရင်အဲ့လိုဆိုတော့အဲ့လိုမျိုးပြောရမဟုတ်ဘူးအဲ့ဖြစ်မှာမဖြစ်လာသေးတာဒီကိစ္စရမဖြစ်လာသေးတာဘာလို့လျှောက်တွေးနေရလဲအဲ့လိုမျိုးပေါ့နော်ไอ้เออๆๆเฉลี่ยတော့ရှိရပေါ့ကျွန်တော်ရရတော့ကောင်းပါတယ်သူဘယ်လိုမျိုးအလုပ်ကိုဆိုရင်လည်းတေချာဟိုဒီတေးပေါ့เนาะတေချာကိုစဉ်းစားပြီးတော့လို့လုပ်တာဟုတ်အရာအားလုံးကို focus ထားပြီးတေချာလေးရောပို့လုပ်စီခြင်းလေအားနေချက်တွေအားသာချက်တွေဆိုတာထက်အဲ့လိုပေါ့เนาะအဒီထက်မှတ်ကပို့ပြီးတော့စိတ်ကိုပို့ပြီးတော့ဘယ်လိုပြောရမလဲစိတ်ကိုအရာအားလုံးကကိုလုပ်တဲ့အရာအားလုံးကို focus ထားပြီးပို့လုပ်စီခြင်းတူပါအဲ့တော့ဒီမှာရှိရပြိတ္တမတိလေအကျင့်ဆိုလို့ပြောချင်းပြောပြပါဦးရမယ်။ဒါကျင့်လေ။အကျင့်ဆိုအကျင့်ဆိုတော့ပေါ့ပါလို့မျိုးအိမ်မှာနေလွတ်လပ်လပ်ပပပပါပါတယ်။တချို့ရကြမင်းသမီးရေဆိုရင်လေအိမ်မှာအဲ့လိုမျိုး။အော်။ဘလိုမျိုးလေးလှလာပပပြင်းစင်ဖြစ်နေတယ်ထင်တယ်။အကူကူတော့မဖြစ်ဘူးပေါ့လေကွာ။အိမ်မှာတော့လည်းအိမ်မှာပြင်းလျက်ပေါ့။အဲ့လိုပြောချင်တာပေါ့။ဘာတိမှာပြောလို့ရှင်ရော။သူလည်းလူပါပဲ။ရလာကြအိမ်မှာနေ။ဟုတ်ကဲ့အဓိကတော့ဒီလိုပဲလွတ်လပ်နေရပါလေအိမ်မှာဆောလာကြရပါလေအဲ့ဒါပါဘာလို့ဒီမှာပို့ပြီးရှင်းချက်တယ်လို့ထင်ပြီးတာလဲရတယ်ဆိုရင်အေးဟုတ်တယ်တူတယ်နည်းနည်းတော့အေးဟုတ်တယ်လစ်တဲ့ပေါ့မင်းကနည်းနည်းပို့လူကြီးဆိုပေမဲ့နည်းနည်းဆိုင်ဆိုင်ရရောပြောတယ်ဟုတ်တယ်ပြောတယ်ဆိုတော့ပို့ပြီးတော့သူ့ထက်ငယ်လို့ထင်ရတယ်နော်အေးအဲ့လိုစကားတော့ပို့တီးစကားပြောဟုတ်တယ်ဟုတ်တယ်သူကနည်းနည်းလေးရောအဲ့လိုအဲ့လိုမျိုးပေါ့နော် strong look ပေါ့နော်အဲ့လိုလေးရောနည်းနည်းရောပို့ဖြစ်တယ်မင်းကကြောက်နည်းနည်းအဲ့လိုပေါ့အတွေးတွေကလည်း overthinking ဖြစ်တာတွေရောပြီးရင်လည်းအဲ့လိုဒီအနုပညာအဲ့လိုပေါ့ art ဘိုင်းတွေဘာတွေအဲ့လိုမျိုးတွေနဲ့ဆိုတော့သူများဘဝတွေလည်းကိုယ်ကလိုက်ခံစားရတယ်လေဒီလားအဲ့လိုဆိုတော့စိတ်ကအဲ့လိုသူများခံစားရတယ်လေကိုယ်ကလည်းနည်းနည်း feel လဲ feel ဖြစ်ရင်လည်း feel ဖြစ်လိုက်တာမျိုးတော့အဲ့လိုမျိုးဆိုအဲ့လိုတော့နည်းနည်းရောကွာရတယ်လို့ဒါမမနဲ့တူပြီးတော့ပုံတွေတဲ့ကောင်ကပြတဲ့ကကိုယ်ကိုသိလာတယ်ဗျာ။မင်းရဲ့ညမာနေဒီဘက်ကိုစလုပ်နေလို့အဲ့ဒီဆောင်ကဘလို့လေးခံစားတယ်မျိုးလေး။ဟုတ်တယ်။အရင်ကဆိုရင်တော့တပုံအဲ့လိုမျိုးဟို volume လောက်ခင်တော့ကတော့အဲ့လိုမျိုးငယ်သေးရောနော်။တပုံငယ်ရိုက်ဖြစ်တယ်မမနဲ့အဲ့လိုပုံလေးတည်နေ။နောက်ပိုင်းကျတိတ်တော့မြိုက်ဖြစ်တော့သူလည်းသူ့လို့သူရှုပ်ကိုလည်းကိုယ့်လို့ကိုဆိုတော့အခုတော့ရိုက်ဖြစ်တဲ့အတွက်အားလုံးကတော့သတိထားမိလာကြရပေါ့နော်မင်းညမာလေးဆိုပြောလို့တချို့ရဆိုရုပ်တူလို့ရတယ်နော်။ရုပ်တူလို့ကွန်မန့်နေမှာဆိုရင်လေဒီမှာရိုက်ထားတဲ့ပုံလေးဆိုရင်မေးလို့ထင်နေကြအဲ့လိုဗီဒီယိုရောဆိုတော့အဲ့လိုမျိုးပြောကြတယ်เออเนี่ยอำนาจเนาะยังน่ะไม่ดูทําให้หมดปริตัตตลอดดูเลยปริตัตนี่ตลอดๆเลยไม่ดูนี่เออโอเคก้าวมาเลยโหอ่ะ तू อ่ะอะคูดีแล้วโหวินน่ะไม่จ่ายได้ไปมั้ยเลยไอ้หลูจ้อนญาณนี่บาเลยไล่ย้ายอ่ะไอ้หลูเมียอ่ะไอ้หลูซอวันตาเลยวันตาเลยซอเลยทําให้โหวันตาอ่ะเปลี่ยนแล้วทุกข์จะเหรอเลยไอ้แทบปูไปแล้วเลยลุกเสียจริงไอ้แทบปูไปแล้วจู้ซ้าเสียจริงดาเนี่ยแหละกูจู้ซ้าหนีไปแล้วกูอ่ะลุกปะไหนมาปูไปแล้วกูมาอาเยชินเนี่ยอายไม่ปูชินี่มาတယ်မလားဘာလို့လဲဆိုတော့လှရဲ့သူတွေကလည်းအများကြီးပဲကွာအတစ်တစ်တွေဆိုတာလည်းအများကြီးပေါ်လာမှာပဲဒါပေမဲ့အဲ့လိုပေါ့ကိုကတစ်ခုခုပေါ့ကိုရဲ့ talent နေကိုရဲ့ creation နေ model မှာလည်း creation ရှိရပဲ art ရှိရပဲကွာဒီလားအဲ့လိုဆိုတော့ပို့ပြီးတော့လှုပ်စီခြင်းတယ်အများကြီးပဲဟုတ်မမတို့ဒီတော့ကလည်းရှောက်လန်းလာကြတယ်တော့ကိုကဒီတော့ကအစတော့ဘယ်လိုမျိုးလေးနေထိုင်ဖို့ပြောပြပေးရမယ်ပြောပြပေးရမယ်လိုမျိုးอ่ะရှိပါတယ်အကြောင်းရင်းကြုံသလိုပေါ့ဘယ်လိုလဲဆိုတော့ဒီလောကကြာဟို
ဟိုတခုခုအမားလောက်တန်တယ်လေအဲ့လိုမျိုးဟိုပြောမဲ့လူတွေကလည်းရှိရဲအဲ့ဒီတော့ကိုယ့်ဘက်လည်းဟိုအမားမဖြစ်အောင်လို့အမြဲတမ်းဟိုလိုမျိုးပြင်ဆင်ထားရတယ်ပေါ့နော်ဟိုဆိုရှယ်မီဒီယာမှာပုံတင်တာတွေအဲ့လိုအလုပ်ကအစားပေါ့နော်အဲ့လိုကိုယ်နဲ့တင့်တော်မဲ့လောက်ကိုပဲရွေးချယ်ပြီးတော့လုပ်ဖြစ်တယ်ဟုတ်အာပြိတ္တတွေပေါ့နော်ဒါအခုကြည့်နေတဲ့ပြိတ္တတွေထဲမှာအာမင်းတို့အားပေးရပြိတ္တလည်းရှိမယ်ဒါဆိုဒါမင်းညီမလေးကိုအားပေးရပြိတ္တတွေလည်းရှိမယ်အာဒါအားမပေးဖြစ်တဲ့သူတွေခုမှသိရတဲ့သူတွေဆိုလို့ရှိရင်လည်းဒါအနည်းပညာလှူရှားမှုတွေတက်လာတဲ့အခါမှာအားပေးပါလို့ဟုတ်အခုဒီ second wave ဖြစ်နေတဲ့အချိန်မှာမင်းတို့လည်းအခက်ခဲဆိုတာအားလုံးနဲ့အတူတူပဲဒါရင်ဆိုင်နေရပါတယ်အားလုံးခံစားနေရတယ်လို့မျိုးပဲအာသူ့ထက်ကိုနည်းနည်းလေးတာလောက်ကလွန်ရင်အကုန်လုံးကတော့ဗောနော်ဒီကိုဗစ်ရဲ့တန်းတော့အကုန်လုံးကခံနေရတဲ့သူတွေပါပဲမင်းလည်းအရန်ဒီကိုဗစ်ကိုပြီးစေချင်နေပါပြီအဲ့တော့ပြိသက်တွေကိုလည်းအာဘယ်တော့တော့မတ်စတာပါကိုအရင်ကာကွယ်ပါကိုကာကွယ်မှာကိုရဲ့မိသားစုတွေတခြားကိုရဲ့ပတ်ဝန်းကျင်ကိုမှာကာကွယ်တယ်လို့ဖြစ်တဲ့အတွက်အားလုံးကိုယ်ကိုကာကွယ်ပေးပါလို့ဟုတ်ပြိတ္တိစိတ်ချမ်းသာပြီးကိုယ်ချမ်းသာပါစေဟုတ်ဒီမှာလေးလေးပြောပြပါဟုတ်ကဲ့အခုကိုဗစ်ကာလဆိုတော့အားလုံးကိုလည်းအတနိုင်ဆုံးအိမ်မှာပဲနေစေချင်တယ်အပြင်သွားရမယ်ဆိုရင်လည်းချမှတ်ထားတဲ့စီကံနေတိုင်းတခြားလေး mask ကိုတက်ပြီးလက်ကိုတခြားဆေးကြပါလို့ပြောချင်ပါတယ်ညီမအခု Miss Universe Final ကလည်းနောက်လာတယ်မှာလာတော့မှာဖြစ်တဲ့အတွက်ညီမအကောင်းဆုံးကြိုးစားဖြစ်စင်နေပါတယ်လို့ညီမအားပေးကြရပြိတ္တိအားလုံးကိုလည်းကျေးဇူးများတင်ပါတယ်ရှင်ဟုတ်